ကပတော်တဲ့ခဏကိုဆုတောင်းရအောင်။အောင်မြင်ခြင်းကိုကိုရောလက်ဝါးကတိုင်မှာပေးခဲ့ပြီးပါပြီ။စာရန်ကိုချိုးဖဲ့တည်လာမကကိုရောနာမကနာမတကာတို့အထက်မှာရှိတယ်။အာနာဇက်တကူအစိုးရသောမင်းတို့ရဲ့အထက်မှာကိုရောကောင်းမြတ်သောယေရှုနာမထိုနာမကိုသိရတဲ့အခွင့်အရေးတည်ကျွမ်းရတဲ့အသက်တာကိုရောကိုတခင်လို့ခေါ်ရတဲ့အသက်တော်ပေးသောကြောင့်နာမတော်ကောင်းချီးပေးပါတယ်ဖာ။အဘိဓမ္မာဆိုသောကရရှိသည်ရှင်ပြန်ထမြောက်သောဘုရားတည်ခြင်းမကိုအောင်မြင်သည်တမကဖခင်မိတို့လက်ရဘဲမှာသာသမီတို့အတူတကွာထား၍ယနေ့ထိတိုင်အသက်ရှင်တော်မူသောဘုရားနာမသည်ကပါဆဲဆဲပုံချီးပါစေ။နောက်ပါလူလက်တော်မှာအနိုင်ခံမှာအသက်ရှင်သောယေရှုနာမယူသည်စွာဆက်ကပ်ပါ၏ဖာ။မာကုခရစ်ဝင်အခန်း16သွားရအောင်။မာကုခရစ်ဝင်ကန်ကြီးဆက်ချောအငေတစ်ကနေစပြီးတော့နည်းနည်းလေးဖတ်သွားပါမယ်မာကုဆက်ချောအငေတစ်ကနေစဖတ်မယ်ဥပိနေလုံမမာဒဂလာမာယိယာကုပ်၏အမိဖြစ်သောမာရိနှင့်ရှလုံတို့သည်တွား၍အလောင်းတော်ကိုလိမ့်ခြင်းကနတ်သားမျိုးကိုဝယ်ပြီးလျင်ခொနည်းတွင်ပထမနေ့ရက်နနက်စောစောနေထွက်သောအချိန်၌သင်ချိုင်းတော်သို့သွားကြ၏ထိုမိမတို့ကတွင်းဝ၌ပိတ်သောကြောက်ကိုအဘဲသူလှိမ့်လှန်၍ပေးမည်နည်းဟုအချင်းချင်းပြောဆိုပြီးမှကြည့်ရှုလျင်ထိုကြောက်သည်လှိမ့်လှန်လျက်ရှိသည်ကိုမြင်ကြ၏ထိုကြောက်ကအလွန်ကြီးသောကြောက်ဖြစ်သည်မိမတို့သည်တွင်းထဲသို့ဝင်ကြပြီးလျင်လူလင်တယောက်သည်ဖြူစင်ရှည်လျသောအဝတ်ကိုဝတ်လျက်လေရဘဲ၌ထိုင်သည်ကိုမြင်၍ထိုက်လန့်မိန်မောခြင်းသို့ရောက်ကြ၏ထိုသူကလည်းတိချနာတော်ထိုသူကလည်းထိုက်လန့်မိန်မောခြင်းမရှိနှင့်လက်ဝါးကတိုင်မှာလက်ဝါးကတိုင်မှာတတ်သောနာဇရက်မြို့သားယေရှုကိုတင်တို့ရှာကြ၏ထိုသူသည်ထမြောက်တော်မူပြီးဤရ၌မရှိအလောင်းတော်ထားရာရက်ကိုကြည့်ရှုကြလောအငယ်6တိဖြစ်တယ်ဒီနေ့ကရှင်ပြန်ထမြောက်ရာနေ့ဖြစ်တယ်ဒါတော့ဥပုပ်နေ့လွန်ပြီးမှဆိုစကလုံးသုံးတယ်ပြောချင်တာဥပုပ်နေ့ကစနေနေ့ဖြစ်တယ်တနေ့ကနေ့ကရှင်ပြန်ထမြောက်ရာအောင်မြင်သောနေ့ဖြစ်တယ်ဒီနေ့တနေ့ကနေ့ကဒီနေ့ဥပုပ်မဟုတ်ပါဘူးဒီနေ့ဥပုပ်ဆိုပြီးတော့မှတင်စားပြောတော့မှမှားတယ်။သို့တော့တကယ်ဥပုပ်ကစနေနေ့ပဲဖြစ်တယ်။ရှင်ပြန်ထမြောက်ရနေ့ဒီဥပုပ်နေ့ကိုကြော်တော့နေ့ဖြစ်တယ်။အာမင်။အဲ့ဒီနေ့မှာမေတော်နဲ့မာရဂလာမာယိသူတို့ကတွင်းတော်ကိုသွားတဲ့အခါမှာဆရာကြီးမှနှစ်သက်တာဘာတွေ့လဲဆိုတော့နန္တာမျိုးကိုဝယ်၍ကိုရောရဲ့အလောင်းတော်ကိုလိမ့်ဖို့ရန်အတွက်သူတို့သွားတာဖြစ်တယ်။သူရဲ့ယူရချက်ကမကြာခင်သေးချင်းကလေး3ရက်လောက်ကချင်းကလေးတောက်ချကြီးနေမှာသူရဲ့မျက်စိမျက်ဝါးထင်ထင်ထိုယေရှုနာဇရက်မြို့သားယေရှုဟာလက်ဝါးကတည်းကအသေးခံပြီးဖြစ်တယ်အမှုပြီးပြီလို့ပြောပြီးတော့မှသက်တော်ကိုစွန့်သွားပြီးမှခေါင်းခိုက်ဆိုင်တဲ့ဘုရားဆိုသူတိထားပြီးသားဖြစ်တယ်သူတို့ ਨੇ အရန်ရင်နှီးခဲ့သောကြောင့်တွားလာခဲ့တဲ့ပုံကူတယောက်ဟာသူရဲ့ရှေ့မှာပဲလဝါကတည်းကအသက်တကိုစွန့်သွားသောကြောင့်သူတို့ရဲ့မျက်နာတည်းမှာသူတို့ရဲ့အတွေးခေါ်တည်းမှာသူတို့ရဲ့သုံးရတာအတွေးမှာသူတို့ဒီကြားကာလမှာဖြတ်သန်းတဲ့ကာလကိုစဉ်းစားမယ်ဆိုရင်တည်ခြင်းတရားကအုပ်ချုပ်နေတဲ့အရာကဖြစ်တယ်။တည်ခြင်းတရားသူတို့ရဲ့တခင်သူတို့ကိုးကွယ်ခဲ့သောသူအားကိုးခဲ့သောပုဂ္ဂိုလ်သူတို့ဘဝကိုအနံပြီးတော့မှကိုရောနောက်ကိုလိုက်တဲ့အခါမှာမေရှိယကဲ့သို့ယုံကြည်ပြီးမှလိုက်ပေမဲ့ကိုယ်တော်ကတော့ပြောထားတယ်ငါသုံးရမြောက်သောနေ့မှာရှင်ပြထမြောက်မယ်လို့ပြောတဲ့စကားတော့ရှိပါတယ်စကားတော့ရှိပေမဲ့တက်တည်ရှာနေတဲ့ကာလဖြစ်တယ်တင်းသက်တာတွေကဘုရားရှင်စကားတော့ရှိပေမဲ့တက်တည်ရဖို့အသက်အရေးကြီးလို့ဆရာပြောတာဖြစ်တယ်ဒီနေ့များစွာသောနှုတ်ကပတ်တော်ကကျွန်တော်တို့တက်စကားတော့ရပေမဲ့ကိုယ့်အသက်တော်ထဲမှာတက်တည်မရလာရင်တော့သင်ဟာအဲ့ဒါပုံပြလို့ဖြစ်လာတတ်တယ်တော့ငါ၏တက်တည်ဖြစ်ကြလို့သခင်ဘုရားကမှာတဲ့အကြောင်းဟာသင်ဒီဒီနေ့ခရစ်တော်ရှင်ဘုရားရှင်ပြန်ထမသင်တို့ရှာသောထိုနာဇရက်မြို့သားယေရှုသည်ဤနေရာတွင်မရှိရှင်ပြန်ထမြောက်တော်မူပြီလို့ကောင်းကင်တမန်ပြောတဲ့စကားကိုထိုသူများကကြားသွားတယ်ဒီနေ့သင်အသက်ထားထဲမှာထိုဘုရားက
ဆရာတွေကပြောလို့ရှင်ပြန်ထမြောက်တယ်လို့ယုံကောင်းယုံနေလိမ့်မယ်တင်းတက်တာတွေမှာဒီနေ့ထိုဖရာကရှင်ပြန်ထမြောက်တယ်လို့အချိန်ချင်းခေါ်ဆိုတော့ကြောင့်ရှင်ပြန်ထမြောက်တဲ့အရာကိုကျွန်တော်တို့ကပုံပြင်ခဲ့တော့မြင်ကောင်းမြင်လိမ့်မယ်သို့တော်ထိုအရာကိုသင်ကိုယ်တိုင်ကိုယ်တိုင်ကိုကြဘဝထဲမှာရှင်ပြန်ထမြောက်ခြင်းတကောဟာသင်နဲ့ဆိုင်တယ်လို့ကျွန်တော်ဒီနေ့ပြောချင်တယ်ကိုယ်တော်ရဲ့အသေးခံခြင်းတင်းကြိုခြင်းရှင်မြတ်ထမြောက်ခြင်းဟာအဖြေကပါဆိုရှင်ပြန်ထမြောက်ခြင်းတကောနဲ့လမ်းလျှောက်နိုင်ဖို့ဖြစ်တယ်ဘုရားရှင်အလိုတော်တင်းတက်တာမှစာတကိုနိုင်သောလောကကိုနိုင်သောဇာတိကိုနိုင်သောအသက်တာထဲမှာလမ်းလျှောက်ခြင်းအဖြစ်အဲ့ဒီရှင်မြတ်ထမြောက်ခြင်းတကောကနေ့တိုင်းအသက်တာထဲမှာလမ်းလျှောက်ဖို့ဘုရားအလိုတော်ရှိတာဖြစ်တယ်ဆိုတော့ဒီနေ့အသက်တာကဘာပြင်လဲဆိုတော့ရှင်ပြန်ထမြောက်သောအသက်တာကိုသင်ရပြီဆိုရင်သင်သိပြီဆိုရင်သင်အသက်တာမှာဘယ်လိုမြင်သလဲကိုရင်သောအစာပထမဆောင်အခန်း15မှာတမန်တော်ရှင်ပေါလုကဒီလိုရေးတယ်ကိုရင်သောအစာပထမဆောင်အခန်း15တိကောအခန်း15အငယ်တိအငယ်၃ဝန်းလေးစပြီးတော့မှဖတ်လို့ရှိရင်ငါသည်ကိုယ်တိုင်ခံယူသည့်အတိုင်းသင်တို့အားရှေးဥစွာအပေးသောအကြောင်းအရာမူကားခရစ်တော်သည်ကြမ်းစာလာသည့်တိုင်းငါတို့အပြစ်ကြောင့်အသေးခံတော်မူ၏။သင်ကြိုပြီးမှကြမ်းစာလာသည့်အတိုင်းသုံးရက်မြောက်သောနေ့၌ထားမြောက်တော်မူ၏။ကေဖသည်ကိုတော်ကိုမြင်ပြီးမှတကြိတ်နှစ်ပါးသောသူတို့သည်မြင်ရကြ၏။ထို့နောက်ညီအကို900မကတပြိုင်တည်းမြင်ရကြ၏။ထိုသူတို့တွင်အများဖြစ်သောသူတို့သည်ယခုပင်အသက်ရှင်တော်မူ၏။အချို့တို့သည်အိပ်ပျော်ကြပြီးထို့နောက်ယာကုပ်မြင်ရ၏ထို့နောက်တမန်တော်အပေါင်းတို့သည်မြင်ရကြ၏နောက်ဆုံးသောအချိန်မတော်မတန်ဖွားသောသူကဲ့သို့ဖြစ်သောငါပင်အဲ့ဒီမှာတမန်တော်ရှင်ပေါလုကပြောပြီသူအသက်တာထဲမှာသူသခင်ဖခင်နဲ့သူမသွားခဲ့ပါဘူးတပည့်တော်ထဲမှာသူမပါခဲ့ပါဘူးသို့တော့ကိုရရှင်ပြန်ထမြောက်ခြင်းအရာကိုသူဘာပြောလဲဆိုတော့အချိန်မတော်မတန်ဖွားသောသူကဲ့သို့ဖြစ်သောငါပင်ဒီနေ့သင်လဲကိုရိုနဲ့ရှင်ခဲ့တဲ့ထဲမှာမပါဘူးတပည့်တော်နေနဲ့ကျန်ခဲ့တဲ့နှစ်ပေါင်း1000ကတင်မှာပါခဲ့တော့ညာလည်းပဲကျွန်တော်ပင်ထိုဖရားရဲ့အသက်ရှင်ခြင်းကိုငါပင်မြင်ရတယ်ဆိုတဲ့အသက်တာရဖို့ငါသည်အထက်ကဖရားသခင်၏သတင်းတော်ကိုညှင်းဆဲသောကြောင့်အညံ့ဆုံးသောတမန်တော်ဖြစ်တမန်တော်ဟုငါခေါ်ဝေါ်ခြင်းကိုမခံထိုက်သို့တော်လည်းဖရားသခင်ဂျေဇုတော်အားဖြင့်သာငါဖြစ်သည့်အတိုင်းငါဖြစ်ငါခံရသောယေရှုကိုလည်းအကျိုးမဲ့ဖြစ်သည်မဟုတ်အခြားသောတမန်တော်အပေါင်းတို့ငါသည်တာ၍ကြိုးစားခြင်းကိုပြုထိုသို့ဆိုသောငါကြိုးစားသည်မဟုတ်ငါနှင့်အတူရှိသောဘုရားသခင်ယေရှုတော်ကကြိုးစားတယ်ဆိုတော့သူ့အသက်တာထဲမှာဘုရားသခင်ရဲ့ခရစ်တော်ရဲ့အသက်ရှင်ခြင်းကိုသူနောက်ဆုံးအချိန်မှာသိဖို့ညာလဲပဲအဲ့ဒီသိခြင်းအရာကတာမန်သိတာမဟုတ်ဘဲနဲ့အသက်တာထဲမှာပြောင်းလဲတဲ့အသက်တာအသက်တာထဲမှာထူးခြားတဲ့အမှုကိုပြုတဲ့အသက်တာထူးခြားတော့အဲ့ဒီဖယားကအသက်ရှင်တော့ဖယားဖြစ်တယ်လို့သူဝန်ခံတဲ့အရာဖြစ်တယ်ဒီကိုရင်သူစနစ်ကသခင်ဖယားကအသက်ပြန်မရှင်ပါဘူးတေတော့တေသွားတယ်မရှင်ပါဘူးလို့ညင်းတဲ့သူတွေကြားထဲမှာသူဟောတဲ့တရားဖြစ်တယ်တော့သူဆက်ပြောတဲ့အရာလေးကငယ်16မှာခရစ်တော်သည်ထမြောက်တော်မမူလျင်တော့ကျွန်တော်နားလည်ဖို့ရည်ကြည်တယ်ခရစ်တော်သည်ထမြောက်တော်မမူလျှင်သင်တို့သည်ယုံကြည်တော်လဲအကျိုးမရှိဘူးဒီနေ့ခရိယန်လို့ခေါ်ပြီးမှခရစ်တော်ယုံကြည်တဲ့သူတွေကိုယ့်အတွက်အသေးခံပေးသွားတဲ့လူလောက်ကိုပဲဒီလောက်ပဲနားလေတယ်ဆိုရင်ရှင်ပြန်ထမြောက်ခြင်းဆိုတာရှိတယ်လို့မယုံထားရင်မာတုရာလောက်ပဲသင်ယုံလို့ရတယ်မာတုရာဆိုတာကိုယ့်အတွက်မာတုရာဆိုတာလူတစ်ယောက်အတွက်အသေးခံသွားတာတိုင်းပြည်အတွက်အသေးခံသွားလူမျိုးအတွက်အသေးခံသွားတာဒီလိုပြမရှင်ပါဘူးသူတို့ကသူ့ရဲကောင်းနေတော့ခေါ်လို့ရတယ်ဟုတ်တယ်ကွာငါအတိုင်းပြည့်အတွက်သူတို့အသေးအခက်ကိုပေးသွားကြတယ်ငါမိသားစုတဲ့အသက်ပေးသွားကြတယ်ငါအတွက်အဖိုးခပေးသွားတယ်ငါကိုစားတယောက်လှုပ်သွားပေးတယ်ရပါတယ်တော့ထိုခက်တော့တော့ဖရားမဟုတ်ဘူးဒီနေ့သခင်ယေရှုကသင်နဲ့ကျွန်တော်အတွက်ထမြောက်တော်မူသောဖရားဖြစ်သောကြောင့်တော့တမန်တော်ရှင်ပေါလုကထမှန်ပြီးသူပြောတဲ့အရာကပါတယ်ခရစ်တော်သည်ထမြောက်တော်မူလျှင်သင်တို့သည်ယုံကြည်တော်လဲအကျိုးမရှိအပြစ်အောက်၌ရှိသည်ထိုမြတ်မကခရစ်တော်ကိုယုံကြည်၍အိပ်ပျော်တော်သူတို့သည်ဆုံးရှုံးခြင်းကိုရောက်ရမည်ငါတို့သည်ခရစ်တော်ကိုအမိပြု၍ယခုဘဝ၌သာမျှော်လင့်စရာရှိလေအခြားသောအပေါင်းတို့ထက်ဘာမှမထူးခြားဘူးတဲ့အငယ်20မှာအဖြေထွက်တယ်
အငယ်30ကတော့ဒီနေ့တင်တဲ့ကျွန်တော်အတွက်အာမခံချက်ကိုတမန်တော်ရှင်ပေါလုကပြောတယ်။ဘာပြောလဲ။ယခုမှကခရစ်တော်သည်တည်ခြင်းမှထမြောက်တော်မူ၍အိပ်ပျော်သောသူတို့တွင်အဦးသည်ဖြစ်သို့ဖြစ်လူများတို့ဖြစ်ထမြောက်ခြင်းတည်းတည်ခြင်းတရားသည်တည်တဲ့ကဲ့သို့တည်သောသူတို့ဤထမြောက်ခြင်းတရားသည်လူအားဖြင့်တည်လျက်ရှိတယ်။လူအပေါင်းတို့သည်အာတန်အားဖြင့်တည်ခြင်းသို့ရောက်သည်နှင့်လူအပေါင်းတို့ခရစ်တော်အားဖြင့်အသက်ရှင်ခြင်းသို့ရောက်ဖို့ရန်အတွက်ဘုရားရှင်အလုပ်လုပ်တာဖြစ်တယ်။ဒီနေ့သင်နဲ့ကျွန်တော်အတွက်အဲ့ဒီဘုရားကတမန်တော်ရှင်ပေါလုကဲ့သို့ကြီးသောအမှုကိုပြုဖို့ရန်အတွက်သင်သက်တာထဲမှာအာမခံချက်ရှိသလား။ခရိယန်ဘာသာကိုဝင်လို့ထာဝရသက်မရပါဘူး။ကခရိယန်လုပ်မယ်ဆိုပြီးတော့မှလုပ်လို့လဲထာဝရသက်မရအောင်။ထို့ဘုရားကသင်အတွက်လဝါကတိုင်ပေါ်မှာသင်ဖြစ်များအတွက်အသေးခဏကံကြွေးကနာဝွကြွေးဝွနာအားလုံးအတွက်ကိုတော်ပေးစားပေးသွားပြီအသွေးတစ်ဆက်ဆက်ကိုသွန်ပြီးမှအသက်ကိုပေးတဲ့ဘုရားဖြစ်တယ်အသေးခဏတယ်သင်ကြိုတယ်အဲ့ဒီကလူတွေလက်ခံလို့ရတယ်မတူတာပဲတို့တော်ရှင်ပြန်ထမြောက်စေတဲ့ဘုရားကိုကျွန်တော်ကိုးဝဲတာဖြစ်တယ်အာမင်ဒါကြောင့်မလို့ယောမ၈မှာတမန်တော်ဝိခိုင်း၅မှာတမန်တော်ဝိခိုင်း၅ကိုသွားရအောင်နော်တမန်တော်ဝိခိုင်း၅မှာရှင်ပြန်ထမြောက်တဲ့အကြောင်းကိုပြောထားတာရှိတယ်တမန်တော်ဝိထုအခန်းကြီး၅အငယ်30မှာဒီအချိန်မှာတမန်တော်တွေကိုဖမ်းပြီးတော့နှိမ့်ဆက်နေတဲ့အချိန်ဖြစ်တယ်။သို့တော့အဲ့ဒီမှာရောက်သွားတဲ့ခါမှာထိုနာမကိုအမိပြုရဲ့အခန်းကြီး20နဲ့ပေကျုနဲ့ဟောတမန်တော်တို့ကပြောတဲ့အကြောင်း29ကိုစာဖတ်မယ်။ပေကျုနဲ့အခြားသောတမန်တော်တို့ကလည်းလူဤစကားထက်ဘုရားသခင်စကားတော်ကိုနားထောင်သင်ပါ၏။သင်တို့သည်တစ်တိုင်၌ဆွဲ၍ကံကွက်မြတ်သောယေရှုကိုငါတို့ဘိုးဘေး၏ဘုရားသခင်သည်ထမြောက်စီတော်မူပြီဟာလေလုယာငါတို့ဤငါတို့ဘိုးဘေးများဤဘုရားသခင်ဤတဲ့လူမျိုးတွေကိုကယ်တင်ခြင်းကြောင့်ပြောတဲ့ခါမှာရှင်ပြန်ထမြောက်တဲ့အကြောင်းကိုတက်တည်ပါလို့ဆိုငါတို့ကိုးကွယ်တဲ့ထာဝရဘုရားဤတဲ့လထာဝရဘုရားရဲ့ဘိုးဘေးတွေဘုရားအသက်ရှင်တော်မူသောဘုရားကသူ့ဝိညာဉ်တော်အားဖြင့်သခင်ယေရှုကိုထမြောက်စေတယ်လို့သူပြောတာအဲ့ဒီနမိတ်လက္ခဏာခင်ငါပြုတ်တယ်လို့တမန်တော်ရှင်ပေါလုကပြောနေတာဖြစ်တယ်ဒီနေ့သင်အသက်တာထဲမှာဖခင်အသက်ရှင်တယ်ဆိုတာသင်တကယ်နားလည်သွားရင်နမိတ်လက္ခဏာဖြစ်လာတဲ့သူတွေဖြစ်လာတယ်သင်အသက်တာထဲမှာနမိတ်လက္ခဏာဖြစ်တယ်သင်အသက်တာထဲမှာကြီးသောပြောင်းလဲခြင်းဖြစ်တယ်နံပါတ်၁သင်အသက်တာအပြင်ထွက်လာတဲ့သက်တွေကသူတပားတွေဖြစ်လာတယ်ဟာလေလုယာအဲ့ဒီသက်တွေကသင်ကိုဖခင်သခင်ဒီကနေ့ပေးခြင်းနဲ့အရာဖြစ်တယ်တဲ့အသက်ရှင်ခြင်းကတာမန်အသက်ရှင်ခြင်းမဟုတ်တော့ခရစ်တော်နဲ့အတူအသက်ရှင်ခြင်းဖြစ်လာသောကြောင့်ခရစ်တော်ရဲ့အောင်မြင်ခြင်းအလုံးကသင်အတွက်ဖြစ်လာတယ်ခရစ်တော်ဒီနေ့အသက်ရှင်သောကြောင့်သင်ကိုထာဝရအသက်ပဲပေးတာမဟုတ်တော့ဘဲနဲ့ထာဝရအသက်နဲ့တွဲတဲ့ကြီးမားတဲ့အမှုတွေကိုဆက်ပေးတဲ့ဘုရားဖြစ်တယ်ဒီနေ့ထာဝရအသက်ပဲပေးတယ်လို့ပြောရင်တော်တော်တန်နေပါပြီကျွန်တော်တွေ့တော့စဉ်းစားရအယံတန်တာပေါ့ထာဝရအသက်ရတာဟုတ်ဘူးလားအပြစ်တရားရဲ့အခါတည်ခြင်းထဲမှာသွားရပေမဲ့တည်ခြင်းကိုကျွန်တော်မကြောက်ရတော့တဲ့သူတွေဖြစ်လာတယ်။ငရေကိုကျွန်တော်မကြောက်ရတဲ့သူတွေဖြစ်လာတယ်။ကို့အပြစ်အတွက်ငရေသွားမဲ့ပုံကိုယ်တွေအားလုံးကခရစ်တော်ရဲ့ကြီးစွာသောကြောင့်အသေးခံခြင်းတင်းကြိုခြင်းသုံးရမြောက်သောနေ့မှာရှင်ပြန်ထောက်ပြီးတော့ဖခင်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတဲ့အခါမှာထာဝရအသက်ဆိုတဲ့အဲ့ဒီဖခင်နဲ့မိသားပြန်ဖွဲ့ရတဲ့အခွင့်အခါနည်းတဲ့ကောင်းကြီးမှမဟုတ်ပဲ။တော်မနဲ့ဆိုးကြီးသွားတဲ့ဒီအမျိုးသမီးကြီးတွေကသူ့ရဲ့တို့တခင်တို့ချစ်တဲ့သူနာဆက်မျိုးသားယေရှုကဒီတင်းချိုင်းမှာမရှိတော့ဘူးရှင်ပြန်ထောက်မြောက်ပြီးဆိုစကလုံးကိုတို့ကြားတဲ့အခါမှာသစ္စနာကြည့်လေအဲ့ဒီခါနာလေးအဲ့ဒီအချိန်လေးသစ္စနာကြည့်ပေါ့ဘလို့ဝမ်းမြောက်ပြီတို့စိတ်ထမတို့ရဲ့တခင်ဟာပြောခဲ့တဲ့ဇကားတွေများစွာရှိပေမဲ့ယခုတက်တည်ရသွားပြီဟာလေလုယာကျွန်တော်အဲ့ဒီတက်တည်ကိုသွားပြောပါလို့ပြောခြင်းအမှုဟာဒီနေ့တင်နဲ့ကျွန်တော်အထဲသာမှာတင်သူတပားကိုကယ်တင်ခြင်းအကြောင်းပြောတာခရစ်တော်အသက်ရှင်တယ်ဆိုတဲ့အကြောင်းပြောတာလေအားလုံးကအလွတ်ကျပြီးပြောတာမဖြစ်နိုင်ဘူး
ခံစားချက်နဲ့ပြောတာဖြစ်ရမယ်ဟာလေလုယသက်သက်တာမှရှိတဲ့သက်တည်ကိုသင်ပြောတာဖြစ်ရမယ်အဲ့ဒီသက်တည်ကိုပြောမှသာလေသူတပတ်ခံစားရတယ်နော်ရုပ်ရှင်ကြည့်ရင်ယုံလားရုပ်ရှင်ကြည့်တဲ့လူတိုင်းဘူးမှမယုံဟုတ်တယ်နော်ရုပ်ရှင်ဆိုတဲ့စကလုံးထည့်ပြီးတော့ကြည့်တာနဲ့ယုံကိုမယုံဘူးဘာလို့ဆိုကြည့်လို့ကောင်းလို့ခံစားချက်လေငိုတာပြူတာကြက်တာဖြစ်ပေါ့ကြားထဲမှာခံစားချက်ဒါပေမဲ့မယုံတော့မယုံဟိုသူတို့နှစ်ယောက်လင်မယအိမ်အောင်ကြသွားတယ်ဆိုအပြင်မှာမကြဘူးဆိုတော့သိတယ်သူတို့နှစ်ယောက်အရန်ချစ်တာပဲအပြင်မှာဒါတကယ်ချင်းပဲဆိုတော့သိတဘောပေါ့လားနော်ဘာလို့ဒီနေ့သင်ဟာထိုဖျားရဲ့ဩဝါဒစကလုံးလောက်ပဲကြားနေရင်အဲ့ဒီလိုရုပ်ရှင်ကြည့်တာလောက်ပဲဖြစ်တယ်သို့တော့သင်ကိုယ်တိုင်ကဖျားနဲ့သွားသောကြောင့်ဖျားရှင်ရဲ့အောင်မြင်ခြင်းအလုံးကတင့်တယ်တက်တည်ဖြစ်လာရင်တော့သင်ရက်တီချင်းကကွာသွားပြီဖြစ်တယ်တဲ့တတိခံချင်းကဟန်ဆောင်တာမပါတော့အတင်းတော်မှာအမြဲတမ်းတတိခံမို့ပေးတယ်၃မိနစ်၅မိနစ်အပေါ်မှာတက်ပြီးတော့မှချွေးပြိုင်ပြဆင်းတော်တွေလည်းရှိတယ်ဟာလေလုယာအဲ့ဒါအစ်စ်တွေအစ်စ်တွေကချွေးပြန်တာပဲကပောက်ဒီကပောက်ခါပြောချင်တာမပြောတတ်မပြောချင်တာပြောထွက်သွားတယ်အဲ့ဒါအစ်စ်တွေဘာဖြစ်လို့လဲသူတို့နှလုံးထဲမှာထွက်လာတဲ့အရာကိုသူတို့ပြောတာဖြစ်တယ်။အာမင်။ခံစားရတယ်နော်။တခါလေမှသူတို့ပြောတော့လာအဆုံးမပါဘူး။တခါလေမှပတ်ချလဲနေတာရှိပါတယ်ဒီပေါ်မှာပဲပတ်ချလဲ။ဒါပေမဲ့အစ်စ်တီဆိုတာသင်ခံစားလို့ရတယ်။ဘာကြောင့်လဲ?သူ့ဘုရားကအသက်ရှင်တော်ကြောင့်ဖြစ်တယ်။ဒီသက်တည်ခံခြင်းအားလုံးကသင်သက်တာထဲမှာဘုရားရဲ့ကောင်းမြတ်ခြင်းသက်တည်ခံခြင်းအမှုဖြစ်တယ်လို့ဆရာအဲ့လိုပြောချင်တယ်။ဘုရားတခင်ကဘာကြောင့်တင့်ကိုဒီလောက်ထိချေရတာလဲ။ကြည့်အောင်။ခရစ်တော်ဘယ်သူကရှင်ပြန်ထမြောက်စေတာမူလဲ။ယောမ၈မှာလေဒီလိုရေးထားတယ်။ယောမအခန်းကြီး၈အငယ်17ပါ။ထိုမြတ်မကယေရှုကိုတည်ခြင်းမှထမြောက်စေတော်မူသောဘုရား၏ဝိညာဉ်တော်သည်ဆိုတော့ဒီနေ့ကျွန်တော်နားလေရမှာသခင်ယေရှုကိုနာဆက်မြို့သားယေရှုကိုဖျားဖြစ်သောကြောင့်ရှင်ပြန်ထမြောက်စေသောသူဟာဖျားသခင်ရဲ့ဝိညာဉ်တော်ဖြစ်တယ်။ဟာလေလုယာ။သခင်ယေရှုကကျွန်တော်အဖြစ်အတွက်အသေခံတယ်။တည်ခြင်းတရားမှာခိတ္တနေတယ်။သုံးရမြောက်သောနေ့မှာဖျားသခင်ရဲ့ဝိညာဉ်တော်ကသူ့ကိုပြန်ရှင်စေတာဖြစ်တယ်။ဘာလို့ဖျားဖြစ်သောကြောင့်ဖြစ်တယ်။တည်ခြင်းမံကိုအောင်မြင်သောဖခင်ကထိုမြတ်ဘကယေရှုကိုတည်ခြင်းမှထမြောက်စေသောဖခင်၏ဝိညာဉ်တော်သည်ဖခင်သခင်၏ဝိညာဉ်တော်သည်သင်တို့အထဲ၌ကျင်းဝတ်လေဟာလေလုယာဘုရုထဲမှာကျင်းဝတ်လေကျွန်တို့ထဲမှာကျင်းဝတ်တယ်တို့ကျွန်တို့အထဲမှာအဲ့ဒီကျင်းဝတ်တဲ့ဝိညာဉ်တော်နဲ့သခင်ယေရှုကိုထမြောက်စေတော်မူသောဝိညာဉ်တော်ကတပါးတယ်ပဲဒါဆိုသူရဲ့တည်ခြင်းဆိုတဲ့တည်သွားတဲ့အရာကိုကိုခန္ဓာကြီးအသေးကိုယ်တော်မှရှင်ပြထမြောက်စေတဲ့ဆိုရင်ဒီနေ့ကျွန်တော်ရဲ့ဇာတိအရာကျွန်တော်ရဲ့လောကအရာကျွန်တော်ရဲ့အသက်တာထဲမှာအဲ့ဒီဘုရားရဲ့ဝိညာဉ်တော်ဟာကျွန်တော်ကိုမြားစွာရှင်စေပေးလို့ဘယ်လိုပြောလဲသိလားတင်တို့အထဲနဲ့ကျင်းဝတ်တဲ့ခရစ်တော်တည်ခြင်းမှထမြောက်စေတော်မူသောဘုရားသခင်သည်တင်တို့အထဲနဲ့ကျင်းဝတ်တော်မူသောမိမိဝိညာဉ်တော်ပဲတည်တတ်သောတည်တတ်သောတင်တို့ကိုကာယကိုပဲရှင်စေမယ်ဟာလေလုယာဒီနေ့ကျွန်တော်အသက်တာမှာသေတတ်တဲ့ကိုခန္ဓာကိုထိန်းထားပေမဲ့ရှိထားပေမဲ့အဲ့ဒီကိုခန္ဓာကိုလည်းရှင်စေမယ်ဘုရားဖြစ်တယ်တဲ့ဒါဆိုသင်ဥရေကလေးတွေဖိုက်ထဲမှာရှိတဲ့အရာတွေကိုခန္ဓာထဲမှာရှိတဲ့အရာအားလုံးကိုလည်းအသစ်ပြုတ်ပြင်ပေးနိုင်တဲ့ဘုရားဖြစ်တယ်ဟာလေလုယာတို့ထိုဘုရားကကျွန်တော်ရဲ့အသက်တာထဲမှာသူ့ရဲ့ဝိညာဉ်တော်အဖြစ်ဖယားတဲ့ခေဝိညာဉ်တော်အပြင်ခရစ်တော်ရှင်ပြန်ထမြောက်စေတဲ့ကဲသို့ထိုဝိညာဉ်တော်သည်တင်းနဲ့ကျွန်တော်ရဲ့အထဲမှာကျေးဇူးတော်ကြောင့်ဖယားတဲ့ခေထားပေးတယ်။တော့ကိုရောရှင်ပြန်ထမြောက်တာလေ။များစွာသောမင်္ဂလာတွေရှိတယ်နော်။ဟာလေလုယာ။များစွာသောမင်္ဂလာတွေရှိတယ်။အဲ့ဒီမင်္ဂလာတွေအားလုံးဟာတင့်အထဲမှာရောက်နေပြီးသားဖြစ်တယ်။တင်နဲ့ကျွန်တော်အထဲမှာရောက်နေပြီသားပဲတင်းရဲ့ကိုခန္ဓာကိုကာယတစ်ခုလုံးကိုတော့မှအသစ်ပြုတ်ပြင်းပြီးရှင်ပြန်ထမြောက်စေမယ်ဆိုတာနောက်ဆုံးသောကာလကိုပြောတာလည်းဟုတ်သလိုယခုကာလလည်းရှင်ပြန်ခြင်းကိုပြင်ဆင်နေတဲ့ဖခင်ဖြစ်တယ်တင်းရဲ့ထွဲမှာ
ဆုံးရှုံးနေတဲ့အရာတွေတစ်ကိုခန္ဓာထဲမှာဆုံးရှုံးနေတဲ့ကိုခန္ဓာထဲမှာရှိတဲ့အရာအားလုံးကိုလည်းအသစ်ပြုတ်ပြင်နိုင်သောဝိညာဉ်တော်အသစ်ထဲမှာရှိတာဖြစ်တယ်။အဲ့ဒီရောက်တင်တည်သွားလို့ရှိရင်အော်တာမန်လူဆိုတာထက်ဝိညာဉ်တော်နဲ့ဖြည့်တော်သူဝိညာဉ်တော်အခွင့်ပေးတော်သူကိုတော့ကြီးသောအမှုကျွန်တော်ပြုတ်ပါလို့ပြောတော်သူဖြစ်လာဖို့ဘုရားအလိုတော်ရှိတာဖြစ်တယ်။ဇာတိကိုခွင့်ပေးတာထက်ဝိညာဉ်ကိုခွင့်ပေးတဲ့သူဖြစ်လာတာလှုပ်ချင်တာလှုပ်တာထက်ဝိညာဉ်တော်ရဲ့မဆာခြင်းကိုခံယူတာဖြစ်လာတယ်ဆရာဘာလို့ဒါကိုပြောလဲဆိုတော့တမန်တော်ရှင်ပေါ်လို့ကအခန်းငယ်6အခန်းကြီး9မှာနော်အဲ့ဒီအကျင့်တွေအကြောင်းကိုသူပြောတာရှိတယ်ထို့သို့မကောင်းသောအငယ်16မှာလေအခန်း9 19မှာပြောတာရှိတယ်နော်အဲ့ဒီမှာတရားအကြောင်းတွေသူပြောနေရနေမှာဇက်ခနိသူပါပဲထို့သို့မကောင်းသောအကျင့်တို့ကိုငါကိုယ်တိုင်ချစ်သည်မဟုတ်ငါထဲ၌နေသောအပြစ်တရားသည်ချင့်သည်အပေါ်ဘက်မှာအကြောင်းမူကားငါသည်ကိုချင့်သောအကျင့်ကိုမနစ်သက်ချင့်ကျင်သောအကျင့်ကိုမချင့်ယင်ရှားသောအကျင့်ကိုချင့်၏ထို့သို့ငါမချင့်ကျင်သောအကျင့်ကိုအခန်း9အငယ်14 73 95လေးစာဖတ်တယ်အကြောင်းမူကားငါသည်ကိုချင့်သောအကျင့်ကိုမနစ်သက်ချင့်ကျင်သောအကျင့်ကိုမချင့်ယွန်ရှားသောအကျင့်ကိုချင့်၏ထို့သို့ငါသည်မချင့်ကျင်သောအကျင့်ကိုချင့်လျင်ပြည့်ညတ်တရားဖြောက်မှတ်သည်ဟုငါဝတ်ခါ၏တို့ဖြစ်၍ထိုမကောင်းသောအကျင့်ကိုငါကိုယ်တိုင်ချင့်သည်မဟုတ်ငါထဲ၌နေသောအပြစ်တရားကအကျင့်တာဖြစ်တယ်တဲ့ဒီရောက်စဉ်းစားကြည့်အောင်ခရစ်တော်ရှင်ပြန်ထမြောက်ခြင်းတကိုးကိုမရခင်တုန်းကဟုတ်ပြီနော်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းတကိုးကိုမခံယူတဲ့တော့သင်လှုပ်ချင်တာကိုမလှုပ်မိဘူးမလှုပ်ချင်တာကိုလှုပ်မိတယ်မလှုပ်ချင်တာကိုမလှုပ်ပါဘူးလို့အတင်းတားထားရတဲ့နဲ့လှုပ်မိနေပါတယ်ဆိုတော့တောင်ရှင်းပြထားတာနောက်ဆုံးတော့ဘာသာတွေ့ရဆိုအပြစ်တရားဆိုတော့တွေ့တယ်တဲ့တေချာလစ်လာလိုက်တော့အပြစ်တရားရဲ့အောက်မှာရောက်နေသောကြောင့်အပြစ်တရားဆိုတဲ့စွဲလန်းနေတဲ့အပြစ်ရဲ့အောက်မှာရောက်နေသောကြောင့်အပြစ်တရားရဲ့အောက်မှာရောက်နေသောကြောင့်သင်ဘလို့ပဲကောင်းတာလှုပ်လို့ကောင်းတာကိုမလှုပ်ဖြစ်ဘူးကောင်းတာကိုလှုပ်ချင်တော့လည်းမလှုပ်မိဘူးမကောင်းတာကိုသိလို့ထိန်းထားတော့လည်းထိန်းလို့မရဘူးဆိုတဲ့အရာကိုတမန်တော်ကြီးကရှင်းပြနေတာဖြစ်တယ်တို့ရှင်ပြန်ထမြောက်သွားတဲ့တကိုးကိုသင်ရသွားတဲ့အခါမှာဝိညာဉ်တော်ရဲ့မဆာခြင်းကိုသင်ရသွားတဲ့အခါကျတော့အခန်းကြီး၈ကိုရောက်လာပြီဖြစ်တယ်အဲ့ဒီအခါမှာငယ်တစ်ကနေစပြီးတော့ဆရာနည်းနည်းလေးဖတ်မယ်ဖယားသခင်ကယ်လွတ်တော်မူသောကြောင့်ယေရှုခရစ်၌တည်၍ဇာတိပဂရိအတိုင်းမကျင့်ဝိညာဉ်ပဂရိအတိုင်းကျင့်တော်သူတို့သည်အပြစ်စီရင်ခြင်းနှင့်လွတ်ကြ၏ယေရှုခရစ်၌တည်၍အသက်ရှင်စေတော်မူသောဝိညာဉ်တော်၏တရားသည်လာပြီဘုရားတရားလဲဝိညာဉ်တော်၏တရားယေရှုခရစ်၌တည်၍ခရစ်တော်၏ရှင်ပြန်ထမြောက်ခြင်းတကိုးကိုခံယူ၍ခရစ်တော်ရဲ့ရှင်မြန်တဲ့အသက်တာဖြစ်သောကြောင့်ငါအသက်တာထဲမှာဇာတိဟာငါ့ကိုအုပ်ဆိုးတော့မှာမဟုတ်တော့ဘူး။ကျန်ကလေးနှစ်ပတ်ကဆရာညင်းဆိုရဲညင်းပယ်ပါဆိုတဲ့အကြောင်းတော့ကပတ်ဝေငှတယ်လေနော်ညင်းပယ်တယ်ဆိုတဲ့အကြောင်းဝေငှတယ်။ကိုကိုညင်းကိုကိုညင်းကိုအသက်တာမှာလိုချင်တာတဲ့ဘုရားအလိုတော်ရှိတာပါလဲဆိုတော့ညင်းဒါတွေအားလုံးကတွဲနေတာပဲ။ဇာတိအလိုကိုလိုက်မလားဝိညာဉ်တဘောကိုလိုက်မလား။သင်ဝိညာဉ်ကိုဦးစားပေးလိုက်ရင်အဲ့ဒီဝိညာဉ်တော်ရဲ့တကိုးကိုတင်သားလေသွားဖို့တမန်တော်ကြီးကဘာပြောလဲဆိုတော့ယေရှုခရစ်၌တည်၍အသက်ရှင်စေတော်မူသောဝိညာဉ်တော်၏တရားသည်အပြစ်တရား၏လက်မှ၎င်းသေခြင်းတရား၏လက်မှ၎င်းငါကိုကယ်လွတ်ပြီဟာလေလုယာအပြစ်တရားတော့ပဲမဟုတ်ဘဲနဲ့အပြစ်တရားအောက်က၎င်းအသေခြင်းတရားတော့ပဲမဟုတ်ဘဲနဲ့အပြစ်တရားအောက်ကနေလဲလွတ်တဲ့ဘုရားဖြစ်တယ်သင်ယုံသလားထိုဘုရားဒီနေ့အသက်ရှင်တော်ဘုရားဖြစ်တယ်အဲ့ဒီရှင်ပြန်ထမြောက်ခြင်းရဲ့တကိုးဟာဒီနေ့ကျွန်တော်အတွက်အသင်အတွက်ဖြစ်တယ်။သင်သက်တာနဲ့မလွတ်တဲ့အရာတွေအားလုံးဟာသင်ဟာထိုဝိညာဉ်တော်ရဲ့မဆာခြင်းအသက်ရှင်တော်မူသောကိုယ့်ရဲ့တကိုးတော်ကိုကျွန်တော်လက်မခံသေးကြောင်းဖြစ်တတ်တယ်။ဇာတိကိုခွင့်ပေးတာဘာဖြစ်လို့လဲ။ဝိညာဉ်အားနည်းလို့ပေါ့။ဝိညာဉ်ကိုဘာလို့အားမပေးလဲ။ဝိညာဉ်တကိုးမခံရလို့ပေါ့။ဝိညာဉ်တကိုးကိုဘာလို့မခံရလဲ။နားမလည်လို့ပေါ့။ဝိညာဉ်ရဲ့မဆာခြင်းနဲ့အခွင့်အရေးတွေအများကြီးရှိတာကိုကျွန်တော်သိရတဲ့အတိုင်းကျွန်တော်မယူတာဟာဘာလို့လဲတခါလေမှကျွန်တော်တိုင်းပြည်တွေမှာ
သူ့ရဲ့အခွင့်အရေးတွေသူ့ဟာသူရှိတယ်လူဟဲ့လားလူအခွင့်အရေးဆိုတာရှိတယ်နိုင်ငံသားအခွင့်အရေးဆိုတာရှိတယ်အလုပ်သမားအခွင့်အရေးဆိုတာရှိတယ်အမျိုးသမီးအမျိုးသားကလေးဟိုတိရစ္ဆာန်အစသူ့မှာအခွင့်အရေးတွေရှိတယ်လေနော်ရှိပေမဲ့မပေးတဲ့နိုင်ငံလည်းရှိတာပေါ့နော်မပေးတဲ့နိုင်ငံရှိတယ်ဒါပေမဲ့ဖျားရဲ့နိုင်ငံတဲမှာဖျားရှင်ပေးထားတဲ့အခွင့်အရေးတွေအများကြီးရှိတယ်ကိုတော့သိဖို့လိုတယ်တော့ငါတို့ဒီပြင်နာနေသောကြောင့်အကျိုးနည်းဖြစ်တယ်ဆိုတာအပြညာကိုပြောတာမဟုတ်ကိုရဲ့ကောင်းမြတ်ခြင်းတို့သိမသိသေးသောကြောင့်လို့ပြောတာဖြစ်တယ်။ထိုဖရာရဲ့ဝိညာဉ်တော်တရားကယေရှုခရစ်၌တည်၍အသက်ရှင်စေတော်မူဝိညာဉ်တော်၏တရားသည်အပြစ်တရား၏လက်မှ၎င်းသေခြင်းတရား၏လက်မှ၎င်းငါကိုကယ်နှုတ်ပြီ။ဒီနေ့သင်သက်တာထဲမှာကယ်တင်ခြင်းလောက်ပဲရတာလား။သင်သက်တာထဲမှာအပြစ်တရား၏အောက်ကရောသင်တကယ်ပဲလွတ်ပြီလား။ခဏခဏပြန်ပြန်ပြီးတော့မှဇာတိတွေမှာပြန်သွားနေသလားအဲ့ဒီဇာတိတွေမှာသွားခြင်းအဖြစ်ဘုရားသခင်ကတင့်ကိုအောင်မြင်တဲ့သူလို့မသတ်မှတ်ဘူးဒီနေ့တင့်ကိုအချိန်မရေးအောင်မြင်စေခြင်းနဲ့ဘုရားကအဲ့ဒီအောင်မြင်ခြင်းတည်းဟုသောခရစ်တော်ရဲ့တရားအဖြစ်အဲ့ဒီဝိညာဉ်တော်ကတင့်အထဲမှာတင်တဲ့ကျွန်တော်အထဲမှာရှိသောကြောင့်ခရစ်တော်ကိုပဲရှင်ပြန်ထမြောက်စေသောဝိညာဉ်တော်သည်တင့်အထဲမှာရှိသောကြောင့်တင့်ကိုခန္ဓာကိုယ်ကာယကိုပဲအသစ်ပြုပြင်တဲ့ဘုရားဖြစ်တယ်အရန်ထူချရတယ်နော်ထိုသခင်ရဲ့ကောင်းမြတ်ခြင်းကိုကျွန်တော်နားလည်ရအောင်ထိုသခင်ရဲ့ကြီးမြတ်ခြင်းကိုကျွန်တော်နားလည်ရအောင်ထိုသခင်ကကျွန်တော်အတွက်ဘယ်လောက်ထိအောင်မြင်သလဲဆိုတော့ကျွန်တော်သာ၍သိကျွမ်းခြင်းဒါကြောင့်မလို့ခရစ်တော် or Colossae မှာလေခရစ်တော်နဲ့အတူရှင်ပြန်ထမြောက်တော်သူသည်ဆိုတဲ့အကြောင်းပြောတယ် Colossae ကိုယ်တော်ရဲ့ခိုင်းသောငွေတိလေးမှာပြောထားတာရှိတယ်ခရစ်တော်နဲ့အတူရှင်ပြန်ထမြောက်တော်သူဟာတဲ့ကိုယ်တော်ရဲ့ခိုင်းသောငွေတိအထက်ဆိုခဲ့ပြသည့်အတိုင်းသင်တို့သည်ခရစ်တော်နဲ့အတူထမြောက်ကြသည်မှလည်းဖျားသခင်ဤလက်ရာတော်ဘက်မှာခရစ်တော်သည်ထိုင်နေတော်မူရာအရ၌ရှိသောအထက်အရာတို့ကိုရှာကြလော့မြေကြီးပေါ်မှာရှိသောအရာတို့ကိုစွဲလန်းသောစိတ်မရှိနဲ့အထက်အရာကိုသာစိတ်စွဲလန်းခြင်းရှိတော်အကြောင်းမူကားတင်တို့သည်သေသောသူတင်တို့သည်သေသောသူဖြစ်ဖြင့်တင်တို့အသက်သည်ခရစ်တော်နှင့်အတူဘုရားသခင်၌ဝတ်ထားလျက်ရှိ၏ငါတို့အသက်ဒီဟုသောခရစ်တော်သည်ထင်ရှားတော်မူသောအခါငါတို့သည်ထိုသခင်အတူဘုန်းကြီး၍ထင်ရှားကြလိမ့်မည်ဇာတိကိုဖယ်တယ်ဝိညာဉ်ကိုသွားတယ်စွာဝိညာဉ်သဘောကအမြဲတမ်းသာဝရကိုမျှော်လင့်သောသဘောကိုပြောတာဖြစ်တယ်ဂလာတိ 2:20 ကကျွန်တော်သိပါတယ်ခရစ်တော်သူတည်ခြင်းနဲ့တည်တယ်ထို့သောစေတော်ယခုငါသည်မတည်သေးခရစ်တော်သည်ငါနဲ့အတူတကွရှင်ပြန်ထမြောက်တယ်ခရစ်တော်အတူသွားလာတယ်ယခုငါရှင်သောအသက်သည်ဘုရားသခင်သားတော်ကိုယုံကြည်ခြင်းအပြင်တည်တယ်ယခုငါရှင်တဲ့အသက်ကဘာနဲ့တည်လဲဘုရားသားယေရှုခရစ်တော်နဲ့သွားလာတဲ့အသက်တာဖြစ်တယ်ဆိုခရစ်တော်နဲ့အတူရှင်ပြန်ထပြောက်တဲ့သူဟာတဲ့ကောင်းကင်အရာကိုဆွဲလန်းတယ်အာမင်ကောင်းကင်အရာကိုဆွဲလန်းတယ်အမျိုးသမီးတွေကမနေ့အစောကြီးလာတဲ့အခါမှာကိုရောရဲ့အသေးကောင်ဖြစ်သောကိုခန္ဓာကိုလိမ့်ဖို့အမွှေးကိုသူဝေရတယ်ဈေးကြီးတယ်ကိုရောထံကိုဝင်တဲ့အခါမှာရစ်ပူဇော်ခြင်းတည်းဟုသောအရာကိုသူတို့အမွှေးချိန်တိဟုသောပေးဆက်ခြင်းတစ်ခုလုပ်တယ်ကိုရထောင်လာတဲ့ခါမှာကိုရရှင်ပြန်ထမြောက်သွားတာတွေ့သွားတယ်ဟာလေလုယာကောင်းဝင်တမန်ပြောတယ်နာဇရက်မြို့သားယေရှုကဒီအရာမှမရှိဘူးရှင်ပြန်ထမြောက်ပြီမြေမြို့ထဲမှာရှောက်ပြောတော့ဒီနေ့သင်အသက်တာထဲမှာရှင်ပြန်ထမြောက်သောဘုရားအဲ့ဒီထာဝရနဲ့ဆိုင်တဲ့ရောက်တင်မျောလင့်နေတယ်ဆိုရင်တဲ့တဲ့တကဇာတိနဲ့သွားတာမဟုတ်ရအောင်ဝိညာဉ်တော်ဖခင်ကျွန်တော်ထဲမှာကိုတော့ကျိဝတ်ထားပြီဖြစ်တယ်သခင်ယေရှုကိုရှင်ပြန်ထမြောက်စေသောဝိညာဉ်တော်ကျွန်တော်ထဲမှာရှိသောကြောင့်ကျွန်တော်ကိုလည်းရှင်ပြန်ထမြောက်တဲ့အသက်တာနဲ့ရှင်ပြန်ထမြောက်ခြင်းဒီဟုသောအထက်အရာကိုမျှော်လင့်သောအသက်တာစာတန်ကိုနိုင်သောအသက်တာအဲ့ဒီခရစ်တော်ရဲ့အောင်မြင်ခြင်းအရာခတ်သိမ်းကတင့်အတွက်ဖြစ်လာတယ်တော့အေဖက်1မှာဒါလေးကိုပိတ်ပြောပြီးမှဆရာပိတ်အေဖက်1မှာအေဖက်ခန်းကြီး1
ငယ်18ကနေပြီးတော့မှ20နဲ့တက်လောက်ထိဆရာဖတ်ခေါ်တော်မူသောကြောင့်မျော်လင့်ရသောအရာကအဘယ်အရာဖြစ်တယ်ကို၎င်းတန်ရှင်းသူတို့သည်ခံရသောအမွေတော်ဤဘုံစည်းစိမ်ကအဘယ်မြလောက်ကြီးတယ်ကို၎င်းယုံကြည်သောငါတို့၌ပြုပြတော်မူသောအလွန်ကြီးလှစွာသောတကိုးတော်ကအဘယ်မြလောက်ကြီးတယ်ကို၎င်းတင်တို့သည်သိစေခြင်းကတင်တို့ဉာဏ်မျက်စိကိုလင်းစေပါမည်အကြောင်းဆုတောင်းပတနာပြုတယ်။ထိုတကိုးတော်ကခရစ်တော်ကိုသေခြင်းမှထမြောက်စေတော်မူ၍ခရစ်တော်၌ပြုပြင်သောမဟာတကိုးအာနုဘော်အရှိန်ကဲ့သို့ဖြစ်၏။ခတ်သိမ်းသောအထွတ်အမြတ်အာနာဆက်တကိုးအစိုးရခြင်းမှစ၍ယခုဘဝနောင်ဘဝခေါ်ဘောသမုတ်သောဘွဲ့နာမအလုံးစုံတို့၏အထက်ကောင်းကင်အရ၌မိမိလက်ရတော်မှာအလွန်မြင့်မြတ်သောနေရာကိုခရစ်တော်အားပေးတော်မူ၍ခြေဘွားတော်အောက်သို့အလုံးစုံတို့ကိုချထားသဖြင့်အသင်းတော်အဖို့လုံးကသူ့ကိုအလုံးစုံ၏အချုပ်ချဦးခေါင်းဖြစ်စေတယ်။ရှင်ပြန်ထမြောက်စေတော်မူသောတကူပြန်ပြောမယ်ရှင်ပြန်ထမြောက်စေတော်မူသောတကူဖခင်ကြီးတွေဝိညာဉ်တော်ကသေခြင်းကိုရှင်ပြန်ထမြောက်စေတာဖြစ်တယ်ရှင်ပြန်ထမြောက်စီတော့တကိုးကခရစ်တော်ရဲ့အခွင့်အာဏာအလုံးကသင်နဲ့ကျွန်တော်တွေ့ဖြစ်လာတယ်။အာမင်။တော့ဒီနေ့အသက်တာထဲမှာကြောက်ရွံ့ခြင်းတွေရှိတတ်တယ်။စိုးရိမ်ခြင်းတွေရှိတတ်တယ်။လောကရန်တရားဆိုတာလူတိုင်းခံရပြီ။ပေမဲ့လည်းသင်မှာမျော်လင့်ရာရှိတယ်။သင်ကိုးကွယ်သောဘုရားကရှင်ပြန်ထမြောက်သောဘုရားဖြစ်တယ်။အခွင့်တကိုးအာဏာစေအလုံးကိုပိုင်သတော်မူသောဘုရားဖြစ်တယ်။နာမတကာတွေအထက်မှာရှိတော်မူသောယေရှုခရစ်နာမကဘုံချီးပါစေ။အဲ့ဒီအရာကသင်ရဲ့လမ်းလျှောက်ခြင်း၊သင်ရဲ့အလုပ်လုပ်ခြင်း၊သင်ရဲ့ပြောဆိုခြင်းအရာမှာတက်တည်ရှိပြီးအောင်မြင်သောသူဆိုတော့အဲ့ဒါအရာကိုပြောတာဖြစ်တယ်။ကြောက်တဲ့သူမဟုတ်ဘူး။စိုးရင်ချင်းရှိပါလေ။တို့ကြောင့်စိုးရင်ပြီးတော့မှဘဝကိုနောက်ဆုတ်သွားတဲ့သူမဟုတ်ဘူး။မျော်လင့်ရရှိတဲ့ဘုရားဖြစ်တယ်အဆိုးဆုံးအခြေအနေကနေအကောင်းဆုံးကိုပို့နိုင်တဲ့ဘုရားဖြစ်တယ်လို့သင်ဝန်ခံထားဖို့လိုတယ်သင်ဘဝအแทမှာမျော်လင့်ရမဲ့သွားပေမဲ့မျော်လင့်ရကိုပြည့်စည်တယ်ကတိတ်တာမကကြီးတော်မှုပြုတ်နိုင်တဲ့ဘုရားကဘဝအแทမှာဘဝနဲ့ဆိုင်တဲ့အရာကိုပြည့်စင်သွားမှာဖြစ်တယ်ဘာကြောင့်ဒီဘဝတွေမဟုတ်ထာဝရအထိပြည့်စင်မဲ့ဘုရားဖြစ်တယ်ထိုဘုရားရဲ့အောင်မြင်ခြင်းဟာသူဘုရားရှင်ပြန်ထမြောက်ခြင်းအသင့်နှလုံးသားထဲမှာဒီနေ့ရှိပါထိုဘုရားကတကယ်ရှင်ပြန်ထမြောက်သောဘုရားဖြစ်တယ်လို့သင်ဝန်ခံပြီးတော့လမ်းလျှောက်တဲ့အသက်တာကသင်အောင်မြင်ခြင်းဖြစ်လာမှာဖြစ်တယ်ပုံပြင်ဒါနာကြီးလောက်မဟုတ်ဘဲနဲ့ဓမ္မရှင်ပေါ်လူကဲ့သို့နောက်ဆုံးသောငါကိုယ်တိုင်ပင်ထိုဘုရားနဲ့တက်တည်ရခဲ့တာဖြစ်တယ်နောက်ဆုံးသောအချိန်မှာဘယ်သူမှမမြင်ပေမဲ့ငါကမြင်ခဲ့ရတဲ့ခွင့်ငါရဲ့နဖူးတွေဒူးတွေအသက်ရှင်ခြင်းတက်တည်ကိုရတော်သူဖြစ်တယ်ဆိုရင်ဒီနေ့သင်ဟာအောင်မြင်ခြင်းရှင်ပြန်ထမြောက်ရနေ့ရတကိုးနဲ့သင်လာလျှောက်တော်သူဖြစ်လာလေပဲခက်ခဲမှုရှိမှာပဲဒါပေမဲ့အောင်မြင်တော်သူတို့ရတည်လို့ရတယ်ကြာဆင်းသွားတဲ့ကာလမှာလဲမျော်လင့်ခြင်းနဲ့လာလျှောက်တော်သူတွေဖြစ်လာသွားမယ်ဆုံးရှုံးခြင်းနဲ့မှရောက်သွားတော်လဲပဲဆုံးရှုံးခြင်းရဲ့တာရွေ့ကြီးသောမှုပြုတ်မဲ့ဖျားလို့သင်ယုံကြည်တော်သူဖြစ်သွားနိုင်ဖြစ်သွားရမယ်တင်းကိုအမြဲတမ်းထွေးပွေ့ပြီးတော့မှချစ်တဲ့ဖျားကအဲ့ဒီတကိုးတွေဘာလို့ပေးရတာလဲယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလှစွာသောတကိုးတော်ကအဘယ်မြလောက်ကြီးဒီကို၎င်းသင်တို့သိစေခြင်းကညာမျက်စိကိုဝိညာဉ်တော်အဖျင်ဖွင့်၍ကြီးတော်မူပြုပါစေ။ရောက်တဲ့ဘုရားရှင်ကိုချီးမွမ်းကြကြပါထားပြီးတော့မှဆက်ကရအောင်။တေရှင်ပြန်ထမြောက်ခြင်းတကိုးကိုတော်တကယ်ပဲအရှင်ပြန်တဲ့ဘုရားဖြစ်တယ်။ထိုဘုရားဟာတန်တားရေကျွန်တော်စာဖတ်ပြီးသိတဲ့ဘုရားထက်ကျမ်းစာဖတ်တော့ကြောင့်သိပါတယ်နှုတ်ကပတ်တော်အထောက်ထားကြောင့်ကျွန်တော်သိပါတယ်တသက်တည်ကိုယ်သက်တာထဲမှာရှိခြင်းအပြင်သာရွေ့ကြီးသောမှုများပြု၍ဘုန်းတော်ထေရှားစီတော်မူပါအသက်ရှင်သောဘုရားနာမကိုကောင်းချီးပေးပါတယ်ဖာရှင်မြတ်ထမြောက်ဝနိအိုးဟာလေလုယာစာတန်ကိုနိုင်သောနေ့သေခြင်းမှန်ကိုအောင်မြင်သောနေ့တာမန်ဘုရားမဟုတ်အသက်ရှင်တော်မူသောဘုရားနာမသည်ဘုန်းချီးပါစေတော်ကျေးသာသမီးတက်တာလည်းမှာ
ရှင်ပြန်ထမြောက်ခြင်းတကူနဲ့လမ်းလျှောက်တော်သူများကိုရိုနဲ့မျော်လင့်၍ကြီးတော်မှုပြုတော်သူများကိုရှင်ပြားမမြင်နိုင်လောက်အောင်ထိမတွေးနိုင်လောက်အောင်ထိဖြစ်တဲ့ခက်ခဲမှုတွေကြားထဲမှာကိုရောကအသက်ရှင်၍ကိုရကောင်းမြတ်ခြင်းနဲ့စုံလင်တော်မူသောဖရာအရောက်တိုင်းသက်တာမှာမဆာတော်မူပါဘုရားရှင်သက်တာထဲမှာဘဝထဲမှာကြုံတွေ့နေတဲ့ခက်ခဲများရဲ့အထက်မှာကိုရောနာမရှိတယ်လို့ဝန်ခံစေတော်မူပါအခက်ခဲတွေဘလောက်ပဲကြီးပါလေစေမျော်လင့်ရဘလောက်ပဲမဲ့နေပါစေကိုရောကတာရွက်ကြီးသောဖရာဖြစ်တယ်ကိုရောနာမတွေတာရွက်ကြီးသောအမှုကိုပြုမဲ့ဖရာဖြစ်တယ်လို့ဝန်ခံ၍လောကဒဏ်ကိုလည်းအောင်မြင်တော်သူဇာတိကိုအောင်မြင်တော်သူဇာတန်ကိုအောင်မြင်တော်သူများဖြစ်ရပါမိကြောင်းသုံးပါးသို့ဖြစ်တော်မူသောခမည်းတော်ဖရာထံတော်ပါမှမြစ်တာတော်တာတော်ဖရာကြီးစုတော်တန်ရှင်သောဝိနောဖရာလမ်းပြပို့ဆောင်မိသားဖွဲ့ခြင်းတို့သည်လောက်ချသောညီကုံမော်မှတယောက်စီတယောက်စီယခုချိန်မှစလေကာလအစဉ်မြဲတည်ရှိတည်မြဲပါစေသောအာမင်